ဒီတော့တွင်ဈေးတင်တိရှိသောအင်ချမ်းမြေများရောင်းဝယ်တွက်နေဦးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။နေပြည်တော်အင်ချမ်းမြေဈေးကွက်မှာဈေးကျပ်3,000နဲ့ချီရှိတဲ့အင်ချမ်းမြေများဈေးကွက်ရောင်းဝယ်အင်းနေပေမဲ့ဈေးနှုန်းအထင်တင့်ရှိတဲ့အင်ချမ်းမြေတွေကတော့ရောင်းဝယ်တွက်နေတယ်လို့မြန်မာနိုင်ငံအင်ချမ်းမြေလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးအသင်းနေပြည်တော်ထံကနေသိရပါဗျ။တကြမ်းတိုင်ခင်ကာလကနေပြည်တော်ဒေါင်းတောင်မြို့နယ်အတွင်းကအင်ချမ်းမြေတွေရောင်းဝယ်ဖြစ်ခဲ့ပေမဲ့လက်ရှိမှာတော့ရောင်းဝယ်အေးသွားတယ်လို့ဆိုပါတယ်။နေပြည်တော်ရှိပုပ္ပတိရိဒက္ခိဏတိရိနဲ့ပြင်မနာစတဲ့မြို့နယ်တွေကငွေကျပ်3,500မှ3,000ဝန်းကျင်ရှိတဲ့အင်ချမ်းမြေတွေကတော့နေ့စဉ်ရောင်းဝယ်ဖြစ်နေတယ်လို့မြန်မာနိုင်ငံအင်ချမ်းမြေလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးအသင်းဗဟိုယာယီဥက္ကဋ္ဌဦးနန္ဒကျော်ကအခုလိုပြောပါတယ်။မြို့တဲတွေဒီမြို့တွေရောပတ်တိကောကြားလေးရဲ့အေးရတော့မဟုတ်ဘူးပတ်တိကောကြားလေးဖြစ်တယ်မြို့ပြင်ပေါ့ဟိုမြို့ပြင်ပေါ်မှာဟိုဘာတောင်းဒီကတော့မြူရဲနဲ့တပြီကုန်းရွှေကြပဲပေါ့ဟုတ်တယ်ကအာရဇီးရီယာတောင်းကနန်းကြီးဖြစ်လာတော့နည်းနည်းလေးဒီကွက်ကနကွက်စားပဲရောင်းရတယ်ဟိုပုတ်ပွားရောညင်နာရောဒက်ဖိနာရောဒီ3,000ဝင်းညင်နာလေးပေါ့1,500နဲ့3,000ကြာလေးတွေကနေတိုင်းရောင်းဝယ်ဖြစ်ကြတယ်ဒါကဟိုဟာဟိုအတက်ကတော့ပြီးသွားပြီလက်ရှိဟိုဇီးရီနဲ့ရောင်းဝယ်လုပ်နေတာပဲညင်သေးနေတယ်ပေါ့နော်ညင်သေးဆိုရင်ဗျာ40ကျောက်တဲ့ဟို4,500နဲ့ဝယ်လို့ရသေးရနေပြီးတော့မှတကယ်ကမကွေးလို့ပါလို့မယ်မျိုးတွေမှာတောင်ထောင်ကျော်နေပြီ။ဟုတ်ကဲ့။ငန်းလေးလို့ပါလို့ဆိုလည်း2,000ကျော်နေ၊ရန်ကုန်ဆိုလည်း1,000ကနန်းနေဒီမြောက်ကုန်လို့ရှိပြီ။ဒီမှာအဲ့လိုကြီးသေး400 1,000 1,500 2,000 အဲ့လောက်ကြားဆိုဝယ်လို့ရ40ကျောက်ကျော်။တကယ်ကျောက်ကျော်ဆိုတော့သူ့မစားဖြစ်တော့2,500 3,000ပေါ့ညီမရဲ့အဲ့လောက်ဒီပေါ့။ဟုတ်ကဲ့အတင်းတင်းနေပြီပဲရောင်းဝယ်ဖြစ်တယ်တောင်းကနန်းကြီးကတစ်ခွက်တည်းနှစ်ခွက်လာဖြစ်တော့ရှင်တို့ကတော့အုံတစ်တစ်ဖြစ်တာပေါ့နော်ကြံတိုင်းကခုအလောက်ဘူးရှိတော့ယခုကဲ့သို့ဈေးအတင်းတင်းအင်ချမ်းမြေများရောင်းဝယ်ဖြစ်နေတာမှာလဲဝယ်ရောင်းလုပ်သူတွေထက်နေထိုင်ဖို့အတွက်ဝယ်ယူသူတွေကပုံများတယ်လို့ဆိုပါတယ်ယခုမိုးရင်းကာလနေပြည်တော်အင်ချမ်းမြေဈေးကွက်အနေထားမှာလိုကေးရှင်းပေါ်တာမူတည်ပြီးဈေးနှုန်းတက်ကျဖြစ်နိုင်တယ်လို့သိရပါတယ်ခင်ဗျာ